ဝမ်းကျန်တဲ့ရေပြည့်သည်များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါရစေ။ဒီနေ့မှာတော့ဆရာမနှင်းငူယောဂနဲ့ပတ်သက်ပြီးတော့ရှောင်ကျင်လိုက်နာတဲ့အချက်တွေနဲ့နှင်းငူယောဂကိုတသက်ပြောက်ကင်းစေဖို့အတွက်ကြောက်ချင်ရဲ့အသုံးဝင်ပုံလေးအကြောင်းဝင်မြပေးသွားမှာပဲဖြစ်ပါရစေ။ဆရာမကတော့တော်ဝင်မှာပါ။ဒိုင်းစီပညာရှင်တယောက်ဖြစ်ပါရစေ။ဒိုင်းတဲ့ကမှာစီဘူတွေစုပြီးတော့ဗိုက်ဘူခါတုတ်ဖြစ်နေပြီလား။ဝင်းချုပ်ပြီးတော့ကျမ်းမာရေးထူကြနေတာလား။ဒါဆိုရင်တော့အစီအစာပိုက်ချက်ပြီးတော့နေ့စဉ်ပုံမှန်ဝင်သွားစေဖို့အတွက်ဝေယံဆရာကြီးကိုယ်တိုင်စီမံဖော်ဆက်ထားတဲ့တတိမောင်စားဆောင်လက်ပတ်ဝင်ပြော့ဝင်မှန်စေဖို့နေ့စဉ်ပုံမှန်မိဝဲသုံးဆွဲပေးဖို့အကြံပြုပေးချင်ပါတယ်ရှင်။အခုပထမဆုံးအနေနဲ့နှင်းငူယောဂဖြစ်ရတဲ့အကြောင်းရင်းတွေကိုလည်းပြောပြပေးချင်ပါတယ်ရှင်။နှင်းငူယောဂဖြစ်ရတဲ့အကြောင်းရင်းတွေကတော့ဓမ္မတမှုဖြစ်တာ၊ယောဂဘူးကုသခံရတာ၊ကိုယ်ကံစွမ်းအားကျဆင်းတာ၊မြည့်ရသွေးချုပ်တာ၊ငုတ်တာနဲ့ဆစ်လိတ်တောက်လေးစီတာစတဲ့အကြောင်းအရာတွေကြောင့်နှင်းငူယောဂဖြစ်တတ်ပါလေရှင်။အခုဆက်ပြီးတော့နှင်းငူယောဂဖြစ်လာပြီဆိုရင်သိရှိနိုင်တဲ့လက္ခဏာတွေကိုလည်းပြောပြပေးချင်ပါလေရှင်။နှင်းငူယောဂဖြစ်လာပြီဆိုရင်သိရှိနိုင်တဲ့လက္ခဏာတွေကတော့အရေပြားရရနာ၊အရေပြား၆သွေးကျန်နန်းတာ၊အရေပြားထူအန်းတာ၊အရေပြားအယောင်ပြောင်းလဲတာ၊အရေပြားညူညစ်တာ၊အနီရောင်ပြောင်းတာ၊အရေပြားမှာအရေကြီးမှုပြည်မှုတွေပေါက်တာအနာဖြစ်တာသွေးပြည်ယူစီးနေတာစတဲ့လက္ခဏာတွေကိုတွေ့ရှိရမှာပဲဖြစ်ပါတယ်ရှင်။ဒီစက်တင်ဘာပဲနှင်းငူယောဂဖြစ်လာပြီဆိုရင်ရှောင်ကျဉ်ပေးတဲ့အစားအစာတွေကိုပြပြပေးချင်ပါတယ်ရှင်။ရှောင်ကျဉ်ပေးတဲ့အစားအစာတွေကတော့တကြားပါဝင်မှုလွန်ခဲ့တဲ့အစားအစာတွေ၊လက်ဖက်ရည်အချို၊ကော်ဖီ၊အရက်၊နှုတ်နဲ့နှုတ်ထွက်ပစ္စည်းတွေ၊ဝမ်းနည်းကလေးစာ၊တွင်းအောင်အစာ၊ခရမ်းသီး၊ခရမ်းကျင်သီး၊စားပါဝင်မှုများတဲ့အစားအစာတွေနဲ့မိမိနဲ့ဓာတ်မတည့်မှုဖြစ်စေတဲ့အစားအသောက်တွေကိုရှောင်ကျဉ်ပေးဖို့လိုပါတယ်ရှင်။နှင်းငူယောဂဖြစ်လာပြီဆိုရင်ရှောင်ကျဉ်ပေးရမယ့်အစားအစာတွေသိရှိပြီးတဲ့နောက်မှာတော့နှင်းငူယောဂတသက်ပြောက်ကင်းစေဖို့အတွက်ဦးစားပေးပြီးစားသုံးပေးရမယ့်အစားအစာတွေကိုလည်းပြပြပေးချင်ပါတယ်ရှင်။ဦးစားပေးပြီးစားသုံးပေးရမယ့်အစားအစာတွေကတော့ကစွန်ရွက်၊ကင်မွန်းကျင်ရွက်၊မြင်းခွာရွက်၊ဟင်းနုနယ်ရွက်၊တမယာဖြော်ရည်၊မကြီးဖြော်ရည်၊ဒိန်ချင်း၊စပြည့်သီး၊လိမ္မော်သီး၊တခွားသီး၊မာလကာသီး၊ငါးမရတဲ့အစီတွေကိုဦးစားပေးပြီးစားသုံးပေးချင်ပါတယ်ရှင်။အခုဆက်ပြီးတော့နှင်းငူယောဂတသက်ပြောက်ကင်းစေဖို့အတွက်ကြောက်ချင်ကိုအသုံးပြုပြီးတော့ဆေးဝါးဖော်ဆက်ပေးဖို့နေကိုလည်းဝင်မြပေးချင်ပါသေးရှင်။ဒီစင်းဒီမှာပါဝင်တဲ့စပစ်စီတွေကတော့တမရွက်5ချက်သာ၊တမကောင်5ချက်သာ၊မာလကာရွက်5ချက်သာ၊ကြောက်ချင်2ချက်ခွဲသားနဲ့ရေ3လီတာတို့ပါဝင်မှာပဲဖြစ်ပါသေးရှင်။တစက်တည်းမှာပဲနှင်းငူယောဂတသက်ပြောက်ကင်းစေဖို့အတွက်ကြောက်ချင်ကိုအသုံးပြုပြီးတော့လိမ့်စီပြုလုပ်ပုံကိုလည်းပြပြပေးချင်ပါသေးရှင်။လိမ့်စီပြုလုပ်ရမှာပါဝင်တဲ့စပစ်စီတွေကတော့ကြောက်ချင်10စားနဲ့အုံးစီ10စားတို့ပါဝင်မှာဖြစ်ပါသေးရှင်။အခုပြပြပေးသွားခဲ့တဲ့ပါဝင်ပစ္စည်းတွေကိုအသုံးပြုပြီးတော့နှင်းငူယောဂတသက်ပြောက်ကင်းစေဖို့အတွက်လိမ့်စီပြုလုပ်ပေးနိုင်ပါတယ်။လိမ့်စီပြုလုပ်ပုံကတော့တန်တဲဦးတစ်လုံးထဲမှာကြောက်ချင်ကိုထည့်ပြီးတော့အရေးပြော်တဲ့အထိကြိုချက်ပေးပါ။ကြောက်ချင်အရေးပြော်သွားပြီဆိုရင်တော့ချောက်ပြီးတော့ပွာလာအောင်ဆက်ပြီးတော့လော်ထားပေးရမှာဖြစ်ပါတယ်။ကြောက်ချင်ပွာလာပြီဆိုရင်တော့အမုံဖြစ်အောင်ကျိတ်ထားပေးရမှာဖြစ်ပါတယ်ရှင်။ရလာတဲ့ကြောက်ချင်အမုံကိုအုံးစီနဲ့တမအောင်ရောဆက်ပြီးတော့လေးလုံးနဲ့ပလင်းတစ်လုံးနဲ့မှာထည့်ပြီးသိမ်းဆည်းထားပေးရမှာဖြစ်ပါတယ်ရှင်။ဒီစိတ်ကိုတနည်းယူနေချိန်ဖန်ဆီးပြီးတော့လိမ့်ပေးရမှာဖြစ်ပါတယ်ရှင်။အခုဆက်ပြီးတော့နှင်းငူယောဂတသက်ပြောက်ကင်းစေဖို့အတွက်ရှောင်ကျဉ်လိုက်နာပေးတဲ့အချက်တွေကိုလည်းပြပြပေးချင်ပါတယ်ရှင်။ရှောင်ကျဉ်လိုက်နာပေးတဲ့အချက်တွေကတော့စိတ်ဖြည့်ဆည်းမှုလျှော့ချပေးပါ။မိမိနဲ့ဓာတ်မတည့်ဖြစ်စေနိုင်တဲ့အစာအသောက်နဲ့အကြောင်းရင်းတွေကိုရှောင်ကျဉ်ပါ။ရေချိုးတဲ့အခါဆက်ပြအပြော့စားကိုသာအသုံးပြုပေးပါ။ရေချိုးတဲ့အခါရေခန့်နှွှဲနှွှဲအနေထားမှာတန်လျင်စီအနည်းငယ်ထည့်ပြီးတော့ရေချိုးပေးခြင်းကလည်းနှင်းငူယောဂတသက်စေဖို့အတွက်အထောက်အကူဖြစ်စေနိုင်ပါတယ်ရှင်။ဘုလောက်ဆိုရင်တော့နှင်းငူယောဂဖြစ်လာပြီဆိုရင်ရှောင်ကျဉ်လိုက်နာပေးတဲ့အချက်တွေနဲ့နှင်းငူယောဂကိုတသက်ပြောက်ကင်းစေဖို့အတွက်ကြောက်ချင်ရဲ့အသုံးအမုံတွေအကြောင်းအတန်သင့်သိရှိလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။ဝမ်းချန်တဲ့ရဲ့ပြည့်တည်များအားလုံးပဲယောဂဗျာတွေကင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ဝမ်းချန်နေကနေစစမပြတ်တဲ့စက်ပြုံးမှဖြစ်တဲ့အတွက်ကြောင့်ဆက်ဆံဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။